ပေးတတ်တယ်ရောအကုန်လုံးလူငယ်တွေရောအခုတက်တဲ့လူငယ်တွေအရန်အမြင်ကျယ်သွားပြီ။ဟိုရှင်းရှင်းပြောရင်ကျွန်တော်တို့ fighting ထိုးရင်တော့မှကလေး9နှစ်သား6နှစ်သား10နှစ်သားအစအာဒီ fighting ကြီးကဘလူကြီးဆိုတာသူတို့ဝေဖန်တတ်သွားတယ်။တနက်ပြစ်တာတော့မှတကယ်ဟိုရုပ်ရှင်ဆန်းဆန်းရမ်းဖောက်ခွဲတဲ့ဥစ္စာကိုသူတို့လက်ခံတယ်။ကွန်ပျူတာနဲ့ထိုင်ရင်သူတို့တောင်မှလက်မခံဘူး။ကလေးတွေကတိတယ်။အဲ့တော့ကျွန်တော်တို့ကပရိသတ်ကိုညာလို့လည်းမရဘူး။ညာစားလို့လည်းမရဘူး။တကယ်အစ်စ်အမှန်ရိုက်မှဒီရိုက်ကွင်းပေါ်မှာလူကြီးကြီးအကုန်ကြခံနိုင်မှာရုပ်ရှင်တကားကောင်းကောင်းမွန်မွန်ဖြစ်မယ်လို့ကျွန်တော်ထင်ပါတယ်။ကျွန်တော်တို့ကိုလူကျော်အဖွဲ့တွေကိုစားနိုင်ရိတ်ခါပေါ့နော်။ဟိုကိုဗစ်ဖြစ်နေတာလည်းကြာပြီဆိုတော့ဟိုအလူဒါနတွေကလည်းတခါကြတော့ပါကုန်ကြပြီလေ။ကျွန်တော်တို့ဥက္ကဋ္ဌကွန်ဟန်းနေပြီးတော့မင်းတို့ဒီနေ့လာလူလိုက်မယ်ဆိုလို့ကျွန်တော်အစည်းအဝေးရောက်နေပါတယ်။အဲ့တော့ဒီအဖွဲ့စည်းတစ်ခုကနေကျွန်တော်တို့ဆန်တို့စီတို့ကြက်ဦးတို့ခောက်ဆွဲကြောက်တို့လူရအောင်လူတဲ့အတွက်အရန်လဲဝမ်းတာပါလေ။ဘာလို့ဆိုတော့ကျွန်တော်တို့ဒီဟာတရုပ်ဆောင်နေဖြစ်တဲ့အတွက်ကိုဒါရွက်လဲအများအားပြောနေကြတာပါ။အင်တာဗျူးတိုင်းမှာဘာလုပ်တတ်မှမလုပ်တတ်ဘူးမလုပ်တတ်ဘူးမလုပ်တတ်ဘူး။ဒါနဲ့ရရလေးတော့လုံနေကြတာပဲပေါ့နော်။ဒီကြားထဲမှာလူတာတန်းတာတွေပြတ်သွားတဲ့အချိန်ကြတော့လေအိမ်မှာရှိရဟာလေးတွေနဲ့ဟိုလေပတ်တယ်လို့ပေါ့လောက်ကင်စားတောက်နေကြတယ်။ဒီလိုလူလိုက်တဲ့အတွက်ကျွန်တော်တို့မှတလစာ3ရက်စာ5ရက်စာ1ရက်စာဘယ်လိုပဲဖြစ်နေဖြစ်နေကျွန်တော်တို့အတွက်အားရှိတာပေါ့နော်။အဲ့လိုလူတဲ့အတွက်ကိုလည်းအရန်လဲဝမ်းတာပါလေကျေးဇူးလဲတင်ပါလေလူတန်းတဲ့လူတွေလဲဒီတဲ့မခအောင်မြင်ပါစီလို့ပြောချင်ပါတယ်ကျွန်တော်တို့ခေါင်းဆောင်ခေါင်းတက်ရောက်ပါပဲဘာလို့ဆိုတော့ဘာပဲဖြစ်နေဖြစ်နေ तू ကဦးစီးဦးဆောင်ပဲလေနောက်ပြီးတော့ तू ရဲ့ဦးစီးဦးဆောင်မှုအောင်ပါပဲကျွန်တော်တို့ကသွားတယ်လေ तू ရဲ့စကားလဲကျွန်တော်တို့နားခံရတယ်လေဟို तू ရဲ့ဦးစီးဦးဆောင်မှုအောင်ပါပဲကျွန်တော်တို့ကလှုပ်ရှားပါတယ် तू ကဒါ तू ကိုယ်တိုင်လဲအလူခံပေးတယ်အလူခံလို့ရရင်လဲကိုလူကျော်အဖွဲ့ကြီးအပေါ်မှာမျက်များတတ်တာနေဝင်ငါပြီးတယ်လူတန်းပြီးပါတယ်သူကကျွန်တော်တို့ဥက္ကဋ္ဌဖြစ်တယ်ဆိုပြီးတော့ဥက္ကဋ္ဌ ID ဟိုမမာနာကြီးမရှိဘူးအဲ့ဒါကျွန်တော်တို့ချက်တာဘာလို့ကျွန်တော်တို့ညီကိုလိုပဲနေတယ်ဟိုဘာလဲဆိုတော့စီးကန်းအရာတော့ဒါရှိတယ်ဟိုအပြင်မှာဆိုရင်တော့ဘာပဲဖြစ်နေဖြစ်နေကျွန်တော်တို့ညီကိုလိုပေါင်းတယ်တင်းတယ်နောက်တယ်ပြောင်းတယ်အတူတူစားတယ်အဲ့ဒီစိတ်ဓာတ်မျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကောင်းခံကိုလေးစားနေတာရှိတယ်ရှိတယ်ရှိတယ်ဆိုတော့ကျွန်တော်တို့အဲ့ဒီနေတွင်းနဲ့ရိုက်တဲ့အချိန်တော့တော့အကောင်ခံကိုကျွန်တော်ကဟိုဟာဘယ်လိုခေါ်မလဲဆိုတော့သူ့ရဲ့တမီလာမှကျွန်တော်ပြန်ပြီးဆွဲသူ့ကိုပြန်ပြီးဆွဲလာပြီးတော့သူ့ကိုကျွန်တော်ပိုးစိုးပက်ဆက်ဟိုမမရရင်ပြောရတဲ့အခန်းနေပေါ့အဲ့ဒါတွေပြောတတ်တဲ့အချိန်မှာမင်းဘယ်တော့ကနေပြီးတော့ငါ့ကိုတေးထားလဲဆိုတဲ့ဥစ္စာမျိုးလေးတွေပေါ့အဲ့ဒါလေးတွေတော့အမှတ်တရလေးပဲသူရိုက်တဲ့ကာရနာဆိုသူကဆိုင်ကားသမားဘွားဆိုင်ကားဂိမ်းမှာအဲ့ဒီဖိုက်တင်ထိုးတဲ့တော့ကသူလက်တွေပါလေထိတယ်ကျွန်တော်တို့တဲကကုလူစောတယောက်ကတုတ်တူးနဲ့ရိုက်တာလက်လွန်သွားလို့ခေါင်းတွေကလည်းငူးသွားတယ်အဆင့်အောင်ဖြစ်တယ်ဒါကိုအောင်ခံရောပေါ့နော်အဲအဲ့လောက်ထိဖြစ်တယ်ဒါပေမဲ့သူကတော့ပြောတာမင်းငါ့ဟိုဟာဥက္ကရမို့လို့ဟိုတေးပြီးတော့ရိုက်တာလားပါ냐ဒါတော့နောက်တာပေါ့နော်အဲအဲ့ဒီတရားတရားအဲ့အမှတ်တရလေးတွေကတော့ဒါညီကိုစိတ်တက်တင်နဲ့နောက်ကျပြောင်ကြတော့ရှိပါတယ်ကိုလူကျော်အဖွဲ့ကသူဥက္ကရဖြစ်တဲ့အချိန်မှာဒါကိုအဖွဲ့ကြီးလည်းတည်ပါတယ်တိုးတက်ပါတယ်တိုးတက်တဲ့ဥစ္စာသူ့ရဲ့ခေါင်းဆောင်မှုကောင်းလို့လည်းကျွန်တော်တို့ကိုလူကျော်အဖွဲ့ဆိုတဲ့နာမည်လေးကထွက်လာတာပေါ့နော်ဟိုတချို့ခေါင်းဆောင်တွေလည်းရှိပါတယ်မကောင်းဘူးတော့မဟုတ်ဘူးပေါ့နော်သူအတိုင်းတာကြတော့သူ့ရဲ့နာမည်သူ့ရဲ့စံသူ့ရဲ့ဘွာရဲ့ဝိတ်နဲ့ကျွန်တော်တို့တွေကဘယ်လိုပဲဖြစ်နေဖြစ်နေကောင်းခိုင်ဦးစီးမှုအောက်ပါသူ့လည်းလူတိများတယ်လေအဲ့တော့ကိုလူကျော်အဖွဲ့ဆိုကောင်းခိုင်ကိုမြင်တာနဲ့လူချမ်းတယောက်ဆောင်တွေကျွန်တော်တို့အုပ်စုတွေပါအကုန်တွဲမြင်တဲ့အတွက်အဖွဲ့စည်းလေးကအများကြီးတိုးတက်ပါတယ်ကျွန်တော်တို့ကအရင်ကတွဲလာရင်တော့ तू ကသူလည်းရင်တော့ဟိုတယောက်ဆောင်ကိုလူချမ်းတယောက်တွေလေလူကျန်တယောက်အဲ့ဒီတော့တော့ဘာမှမဟုတ်ကြဘူးပေါ့အခုမှတဖြည်းဖြည်းအကယ်ဒမီတွေဘာတွေရလာတဲ့အချိန်ကျမှသူ့ရဲ့နာမည်လည်းရှိလာတယ်နာမည်ကြီးလာတယ်ဒီကောင်ခိုင်ကရှင်းရှင်းပြောလို့ရှိရင်သူကဒီစိတ်နဲ့တာဟိုကောင်းစေချင်လို့တာဒါပါဇက်ကကြမ်းရင်ကြမ်းပေမဲ့စိတ်ရင်းကောင်းပါတယ်ကျွန်တော်တော့ရှင်းရှင်းပြောရရင်တော့ကောင်ခိုင်ဥက္ကဋ္ဌကိုပြောမှာဆက်ပြီးတော့လူခံပေးပါလို့ပဲဒါပဲပြောချင်ပါကောင်းပါလေသူတို့လုပ်တဲ့ဥစ္စာကောင်းပါအခုလက်မှတ်သူတို့ယူတယ်လေဒါဒီစင်စာ pass လေးနဲ့ကောင်းတယ်တချို့မဟုတ်မဟုတ်တဲ့အဲ့အချက်လေးတွေတော့တစ်ခါဖတ်လိုက်ရတာရှိတယ်ဒီဖော်ရာချွတ်တာတို့ဒီစိုက်ကိစ္စတွေကြတော့မကောင်းဘူးပေါ့နော်ဟိုဖိုက်တင်တို့ဒီထိုးတာကြိတ်တာဒါလူငယ်တွေဟိုပြစ်တာကြဖော်ရာချွတ်တာကြတော့တရားလွန်ကြတော့လည်းမကောင်းဘူးကျွန်တော်တို့မြန်မာဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့အတွက်အဲ့ဒါလေးတွေကတော့တခုတော့ဒါချွန့်ကျက်တော့ရှိရမှာပေါ့ဟိုကျန်တဲ့စင်စာကိစ္စတွေပါဒီသူတို့ပြောသွားတာတွေရန်ကောင်းပါတယ်ဟိုလက်မှတ်ထိုးဖို့ကိစ္စကတော့ကျွန်တော်တို့ဒါအခုအလုတ်ရှုပ်နေတဲ့အတွက်နည်းနည်းစဉ်းစားပြီးမှထိုးကြမှာပေါ့နော်အာရန်ထိုးလို့လည်းမရဘူးလေအဲဒီသူတို့ရဲ့ဘာဒီလှုပ်ဆောင်ချက်ရှိတယ်ဆိုတော့စာရွက်ကလေးတွေဖတ်ပြီးမှသူတို့ရှင်းပြမှကျွန်တော်တို့က
ဒါလက်မှတ်ထိုးလို့ရပါဘူးပေါ်ပေါ်တင်တင်ကြီးကတော့ဒါကျွန်တော်မြန်မာဗုဒ္ဓဘာသာမှာတော့ရိုက်မယ်ဆိုလို့ရှိရင်ဒါပြေးတက်လဲကြည်နေကြတာပါပဲလေပြေးတက်လေနိုင်ငံခြားကားတွေနဲ့တော့အများကြီးကွာတာပေါ့နိုင်ငံခြားကားတွေကတော့ဒါပုံမှန်လေနိုင်ငံခြားကားကိုကြည်ပြီးနိုင်ငံခြားအယူဆအတိုင်းကျွန်တော်မြန်မာတွေလိုက်လို့လို့မရဘူးတရုတ်ကားတွေ fighting ထိုးသလိုကျွန်တော်တို့မြန်မာတွေလိုက်ပြီး fighting ထိုးလို့မရဘူးကျွန်တော်တို့ရဲ့အာကျွန်တော်တို့ရဲ့ညံကျွန်တော်တို့ရဲ့ပုံစံကျွန်တော်တို့ရဲ့ system နဲ့ပဲကျွန်တော်တို့ကထိုးဖောက်မှရမှာ။ ORU အားကြပြီးတော့လုံးလုံးမရဘူး။ကျွန်တော်တို့ရဲ့နီးပညာတွေကျွန်တော်တို့ရဲ့ပညာတွေကသူတို့ကမမီဘူး။သူတို့ပညာတွေကအများကြီးကောင်းတယ်။နောက်ပတ်စံ၃နာရီလည်းကောင်းတယ်။အာကျွန်တော်တို့တွေမှာရှင်းရှင်းပြောရရင်လူကျန်းတယောက်မှ daily ဘယ်လောက်ရလဲအကုန်လုံးတည်တယ်။အဲ့ဒါအဲ့လောက်ကြီးလဲကျွန်တော်တို့ကမလုံနိုင်ဘူး။အဲ့တော့လုံနိုင်တဲ့အလျောက်ပိဋကလက်ခံနိုင်တဲ့ပုံစံမျိုးပဲကျွန်တော်တို့ရိုက်ပြလို့ရတယ်။ပေးတက်ကတမျိုးအမြင်တာပေါ့နော်လူသူတယောက်ပဲဖြစ်ဖြစ်အရင်တော့ဆိုရင်ကျွန်တော်တို့တိူးဆောင်ကြီးတွေဆိုလို့ရှိရင်တာကူလီကန်းရိုက်တယ်ဆိုရင်မိမတွေကအကုန်လုံးကကြောက်ကြတယ်အခုကတော့မရှိတော့ပါဘူးဘာလို့လဲပေးတက်တွေရောအကုန်လုံးလူငယ်တွေရောအခုတက်တဲ့လူငယ်တွေအရင်အမြင်ကျဲသွားပြီဟိုရှင်းရှင်းပြောရကျွန်တော်တို့ fighting ထိုးရင်တော့မှခလေး9နှစ်သား6နှစ်သား10နှစ်သားအစအာဒီ fighting ကြီးကဘလူကြီးဆိုတာသူတို့ဝေဖန်တတ်သွားပြီဒါဒါကျွန်တော်တို့ငယ်တဲ့လူတွေနော်အများကြီးသူတို့ကအကုန်လုံးနားလဲပြီဒါဒါတနက်ပြစ်တာတော့မှတကယ်ဟိုရုပ်ရှင်ဆန်းဆန်းရမ်းဖောက်ခွဲတဲ့ဥစ္စာကိုသူတို့လက်ခံတယ်ကွန်ပျူတာနဲ့ထည့်ရင်သူတို့တောင်မှလက်မခံဘူးခလေးတွေကသိတယ်အဲ့တော့ကျွန်တော်တို့ကပရိသတ်ကိုညာလို့လည်းမရဘူးညာစားလို့လည်းမရဘူးတကယ်အစ်စ်အမှန်ရိုက်မှဒီရိုက်ကွင်းပေါ်မှာငွေကြီးအကုန်ကျခံနိုင်မှာရုပ်ရှင်တကာကောင်းကောင်းမွန်မွန်ဖြစ်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်အများအားအပြောပါတယ်ကျွန်တော်တို့လူကျန်းတရုတ်ဆောင်တွေဆိုတော့အောက်ကြီးအစ်စ်မှာလူကျန်းတရုတ်ဆောင်တွေကအောက်ကြီးအစ်စ်ဖြစ်တဲ့အတွက်မင်းသားမင်းသမီးတွေကိုချစ်တဲ့အတိုင်းကျွန်တော်တို့လူကျန်းတရုတ်ဆောင်တွေကိုလည်းပြည့်တတ်ကြီးတွေချစ်ပေးကြပါလို့ပဲပြောချင်ပါတယ်